မရဘူရမျိုးကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်အရှင်ဇနကာဘိဝန္ဒ၏ကိုကျက်အဘိဓမ္မာပိုင်းငါအဟိရိကအကြောင်းမရှက်ခြင်းသဘောသည်အဟိရိကသည်ထို့ကြောင့်အဟိရိကမရှက်စွတိဟုဆိုခဲ့သည်အာဂုဒုဒုဇယဟုသမျမစင်ပင်ပုတ်နှင့်တူ၏အဟိရိကကရွာဝဲကြီးနှင့်တူနေသည်ခြေဝံမစင်သည်ဆက်စုပ်ယွန်ရှာဝဲကောင်းလာ၏မတော်တဆလူမိပြန်လျင်ပိသက်လည်းမှာရှက်ခွေရာကြီးသည်သို့သောမစင်ကိုအမျောအမျက်အစာဟုထင်နေသောရွာဝဲကြီးကထိုမစင်ကိုမဆက်စုပ်မယွန်ရှာမစင်လူမှလည်းမရှက်မစင်တဲ၌လူကလှိမ့်ကမစင်များများစားရသည်ကိုပင်ဂုံတမျိုးတက်သည်ဟုမှတ်ထင်လေသည်ထို့တူပါဏာတိပါဒါစသောဒုစရိုက်တရားစုတို့သည်သူတော်ကောင်းတို့၏သဘောဖြင့်ကြည်လင်ရင်အင်မတန်ဆက်စုပ်ယွန်ရှာဝယ်ကောင်း၏မတော်တဆပြုမိပြန်လင်လဲသူတော်စင်ပေးသက်တို့အလယ်မှာရှက်ဖွယ်တာဖြစ်၏သို့သောအဟိရိကသဘောကထိုဒုစရိုက်တို့ကိုဆက်စုပ်ယွန်ရှာခြင်းလည်းမရှိပြုမိတော်လဲမရှက်တတ်ချေစင်စစ်မှာအဟိရိကသမားအရှက်မရှိသူများအလယ်၌ဒုစရိုက်များများပြုနိုင်သည်ကိုပင်ကြီးကျယ်သောဂုံတမျိုးဟုမှတ်ထင်နေလေသည်မောဟဖြစ်လျင်ဤအဟိရိကသဘောလဲပါဝင်လာသဖြင့်ပညာရှိမားပြင်ဒုစရိုက်မှုကိုမရှက်တမ်းပြုမိကြလေတော်သည်ဤစကားမှန်မှန်ပညာရှိအခေါ်ခံရသူကိုယ်တိုင်ကိုတွေ့အမှုများဖြင့်စဉ်းစား၍ကြည့်ကြပါလေဟရိတသဝတ္ထုမှတ်ချက်မောဟခံ၌ပြခဲ့သောဟရိတသရှင်ရသေး၏ပြုမှုပုံ၌ဤအဟိရိကသဘောလဲဘောလောပေါ်ထင်ရှား၏အရှင်ရသေးကဇံပင်ညာရသောပထမတန်းသူတော်ကောင်းကြီးဖြစ်ပြုကျင်သောအမှုကလည်းနန်းတော်ကြီးအထက်ထက်ဝဲမောင်းမမိတ္တန်တို့အလဲတကယ်ရှက်စရာကောင်းသောကာမမှုကြီးပေသည်ထိုများလောက်မဖွေရသောကိစ္စကိုပင်မောဟကလည်းဖုံးလွှမ်းအဟိရိကကလည်းမရှက်တမ်းပင်ဖြစ်နေသောကြောင့်လက်စွမ်းကိုမှားယွင်း၍မကြောက်ကောင်းမနာသာဖြစ်ရရှာလေတော်သည်အကုသို့မှန်လျင်ရှက်ဖွယ်မကောင်းမှုဒုစရိုက်မှန်လျင်ဤကာမမှုသာပရိသတ်အလယ်၌ရှက်ဖွယ်မဟုတ်သည်အပြင်းအထန်စိတ်ဆိုးသဖြင့်ဟစ်အော်ငေါငန်းကြမ်းတမ်းစွာဆဲဆိုသောဒေါသနှလုံးလေပင်ရေဘဝင်မြင်သောအယူကဲ့သို့ထောင်လွှားကြွတ်တက်သူတပောက်ကိုအဖက်မထင်းစိတ်ကြီးဝင်သောမာနညူစုဆောင်းမြောင်းမကောင်းဖြစ်တင်ကဲ့ရဲ့ခြင်းသောအိတ်တာမှုများလဲဆက်စုပ်ယွန်ရှာဝဲကောင်းလာပါသည်ထို့ကြောင့်ဒုစရိုက်မကောင်းမှုမှန်လျင်အားလုံးပင်ရှက်ဖွယ်ကြီးဟုမှတ်ပါဤအဟိရိကနှင့်အတူဖြစ်သောစိတ်ကိုလဲအဟိရိကစိတ်မရှက်စိတ်ဟုခေါ်၍ဒုစရိုက်အမှုပြုနေသူကိုလည်းအရှက်မရှိသူဟုခေါ်ဝေါ်ရလေသည်အနောတပအကြောင်းမကြောက်လန့်ခြင်းသဘောသည်အနောတပတိထို့ကြောင့်အနောတပမူမလန့်ဟုဤဟုဆိုခဲ့ရပါသည်အာဟုတုဒုစရိုက်တွေသည်မိတောက်မိရှယံတွေနှင့်အနောတပကကိုးပယံနှင့်တူလေသည်ခြေဝံမိတော်မိရှံသည်ကြောက်မက်ဖွယ်အလွန်ကောင်း၏သို့သောကိုးပယံဟုခေါ်သောကိုးအောင်ကလေးကထိုမိရှံကိုကြောက်ရွံ့ဖွယ်ဟုမထင်ဘဲရဲရဲကြီးတိုးကြလေသည်ထို့တွင်အကုသိုလ်ဒုစရိုက်များသည်ဘေးဒုက္ခအမျိုးမျိုးကိုဖြစ်စေတတ်သည့်အတွက်ကြောက်မက်ဖွယ်ကောင်းလာပါ၏သို့သောဒုဘေးဒုက္ခတွေကို
မောဟကဖုံးပယ်ထားသည့်အတွက်အနောတပက၆လန့်ပွဲကိုမမြင်တော့ဘဲရဲရဲကြီးပြုတ်ဝင်လေသည်အခုသူဒူးဆိုင်များနဲ့ဆက်၍တွေ့ရတတ်သောဘေးတို့က၁အတ္တနုဝါဒဘေးသူတပကငါ့ကိုလူကြီးလူကောင်းလူသူတော်ကောင်းဟုအထင်ကြီးကြတော့လဲငါအကြောင်းငါသာသိငါသည်သူတို့ထင်သလိုကောင်းသောသူတော်ကောင်းမဟုတ်ချေမကောင်းမှုလူစိတ်မျိုးကိုကိုးကြောင်ခိုးဝဲပြုလုပ်လေရှိသောလူယုံမှတယောက်ဖြစ်သည်ဟုမိမိကိုယ်ကိုမိမိပြန်၍ဆွဆွဲကဲ့ရဲ့ခြင်းမိမိကိုယ်တိုင်မကြည်ညိုနိုင်ခြင်းဖြစ်သည်အတ္တမိမိကိုယ်ကိုအနုဝါဒဆွဆွဲခြင်းပရာဒုဝါဒဘေအကုသိုလ်ဒုစရိုက်မျိုးကိုပြုနေသောလူယုတ်မှဘဲဟုသူတပါးတို့ကစွဆွဲကဲ့ရဲ့ခြင်းအထင်သေးအမြင်သေးခံရခြင်းဘေးဒီပရသူတပါးတို့ကအနုဝါဒစွဆွဲခြင်းတောဒါနာဘေးအကုသိုလ်ကိုပြုလျင်ယခုဘဝမှာပင်သူ့ကိုတတ်မိ၍ကိုယ်ကိုလည်းအသက်ခံရခြင်းသူ့ဥစ္စာခိုးမိ၍ဥစ္စာရှင်၏ရိုက်နှက်အပုပ်ခံရခြင်းသူ့အိမ်ရာကိုပြင်းမာမိ၍အသက်ခံရခြင်းမှုဖြစ်ထင်ရှားသဖြင့်ထောင်ကျရခြင်းစသောဒုက္ခဘေးရန်အပြစ်ဒဏ်အမျိုးမျိုးခံကြရခြင်းပေသည်ဒုက္ခတိပေအကုသိုလ်ဒုစရိုက်ကိုပြုထားမိသည့်အတွက်တေဃာနိမအကြီးအကျယ်နောင်တရ၍နောက်ဘဝ၌အဘယ်လေးပါးဤဟုသောမကောင်းသောဂတိတို့ရောက်ရမည်ပေသည်အကုသိုလ်ကိုပြုမိထားလျင်လူပါလူနဲ့လူလည်းဖြစ်၍ရှေ့ဘေးကြီးသုံးပါးမှလွတ်အောင်တင်းရှောင်နိုင်စေကောင်းမူနောက်တန်တရာအရေးဒုက္ခတိဘေးမှလွတ်အောင်ကရှောင်နိုင်ရန်ခဲရင်လှသောကြောင့်အကုသိုလ်ဒုစရိုက်မှန်ကအလွန်ကြောက်ရွံ့ထိတ်လန့်ပွေကောင်းလာ၏သို့သောအနောတပဝင်လာသောအခါငโกကဒုစရိုက်ကိုကြောက်ရွံ့တတ်သောသူတော်ကောင်းများပင်ဤမျှလောက်ကြောက်ဖွယ်ကောင်းသောဒုစရိုက်အမှုကိုမကြောက်မရွံ့ရဲဝံ့စွာပြုမိကြလေတော်သည်ဟရိတသဝတ္တုမှတ်ချက်နေရာ၌လဲအလောင်းတော်ကြီးဟရိတ္တဆာရှင်ရသေးအမှုတော်ကိုပဲထပ်မံ၍စဉ်းစားသင်ပြီရှင်ရသေးအမှုဝယ်ကြောက်ရွံ့ဝယ်များလာ၏မိမိကိုယ်ကိုမိမိမကြည်ညိုနိုင်သောအတ္တနုဝါဒဘေးမှာပြောဝယ်ရမရှိမီဘယင်ဤဆရာတော်အရှင်ရသေးကမိဘရားကိုပြစ်မှားတဲ့ဟူသောသတင်းဆိုကြီးကဘယင်မရှိတော့ဝယ်တမျိုးတော့ပြန့်နှံ့နှင့်လေသောကြောင့်သူတပါးတို့၏အဆွဆွဲအကဲ့ရဲ့ခံရခြင်းဟူသောပရာနုဝါဒဘေးလဲလက်ငင်းဒိဋ္ဌတွေ့ကြုံလျက်ရှိပေပြီ။ထိုဘေးရှင်ဘေးရင်သာအနန္တအလောင်းပါရမီဖြစ်ပေသူတော်ကောင်းမဟုတ်ပါမူ။မိမိကျင်ရတော်ကိုစော်ကားသည့်အတွက်ယသိအသက်ကိုမြတ်တပင်လောက်မြပမာဏပြုမိမဟုတ်။ရှင်ဘေးရင်ကသူတော်ကောင်းဖြစ်ရသောဒန္ဒဘေးမှတည်တည်ကလေးလွတ်ခဲ့ရသည်။ထိုမြတ်လောက်အသက်ဘေးနှင့်အရေးတကြီးနီးကပ်နေသောကာမမှုကိုပင်အနောတပဝင်လာသည့်အတွက်မိသူကိုမျှထိမထင်တော့ပဲပြူရဲလေတော့သည်အရင်နောတပ္ပနဲ့အတူဖြစ်သောစိတ်ကိုအနောတပ္ပစိတ်ဟုခေါ်သည်ရွာဝတ်သည်မရှင်မစင်ကိုမယွန်တကဲ့သို့အရှက်မရှိသောသူသည်မကောင်းမှုကိုမယွန်ပိုးပယံကောင်းသည်မိလျံကိုမကြောက်တကဲ့သို့ဩတပ္ပမရှိသူလည်းမကောင်းမှုမှမကြောက်ဒီကာကျော်ဥဒ္ဒစ္စအကြောင်းစိတ်ပြန့်လွင့်ခြင်းမငြိမ်သက်ခြင်းသဘောသည်ဥဒ္ဒစ္စသည်ထို့ကြောင့်မှတ်ယူပြန့်လျက်မငြိမ်သက်ထဥဒ္ဒစ္စနှင့်ဟုဆိုခဲ့သည်ပြန့်လွင့်ဆိုသည်ကပြပုံပေါ်သို့ခဲကြသောအခါပြတွေလွန့်တက်တကဲ့သို့အာယုံတစ်ခုအပေါ်၌ငြိမ်သက်စွာမတည်နိုင်ဘဲဟိုအာယုံရောက်လိုက်ဒီအာယုံရောက်လိုက်ဖြစ်နေခြင်းသည်
ိုဩဒိဇာနဲ့အတူတူကဖြစ်သောစိတ်လဲစိတ်လွေစိတ်လွန့်ဖြစ်၍ဩဒိဇာအားကြီးနေသောအခါကိုခန္ဓာလဲမငြိမ်မသက်ဖြစ်နေရကလူလွေလူလွန့်လူပေါ်ကြော့ဖြစ်တတ်လေသည်နန္ဒထေစိတ်မတည်ဘူးဇနပရကလျာဏီနှင့်လက်ထမင်္ဂလာပြုမိဆဲဆဲမှာနန္ဒမင်းသားကိုဖျားရှင်ခေါ်လာ၍ယဟန်ပြုပေးလေရာယဟန်တရား၌ငြိမ်သက်စွာမတည်နိုင်ပဲစိတ်လွင်ပါ၍ဇနပရကလျာဏီအထံသို့အကြာခဏစိတ်ရောက်သွားလေသည်ဤဝိထု၌ယဟန်တရားဝယ်ငြိမ်သက်စွာမတည်ခြင်းမှာဥဒိစ္စသဘောပင်သည်ဥဒိစ္စတတိညံ့ဘူဤဥဒိစ္စသည်သူ့ပင်ကိုသဘောအဖြစ်မိသည့်အာယုံ၌မြတီတီတန်တန်မရှိ။ဟိုအာယုံရောက်လိုက်ဒီအာယုံရောက်လိုက်နဲ့ပြန့်လွင့်နေရကမကောင်းတရားအကုသိုလ်တရားဟုဆိုရစီကမူမိသည့်ဒုစရိုက်ကိုမြထိထိမိမိမပြုသောကြောင့်လောဘဒေါသစသည်တို့ကဲ့သို့အပယ်ချနိုင်လောက်အောင်တတိမကြီးမားကြ။အပိုင်း၅